ဤသူတွေကကိုယ့်ရဲ့ချွေးနှဲစာကိုတန်ဖိုးထားပါကိုကိုယ်တိုင်ပေးတော့မယ်ထောက်ပံ့တော့မယ်ဆိုရင်ဒါအစ်စ်လားအတူလားအင်မတန်မှခွဲခြားရခက်ပါတယ်ဒါကြောင့်နီးစက်ရာရာကိုအစ်စ်အတူခွဲခြားခိုင်းလို့တေချာမှသာလှူဒါန်းပါလို့ဘုဘုကဒါတပါးလေးပြောလိုက်တယ်ပေါ့နော်နောက်တစ်ခုကအခုထိုင်းမှာပရာရွက်ချံအိုချသူပြတုံနေပြီပြတုံနေပြီဘာဖြစ်လို့လဲဆိုတော့မကြခင်၅လပိုင်းမှာရွေးကောက်ပွဲလုပ်တော်မယ်အဲ့ဒီရွေးကောက်ပွဲမှာထိုင်းနိုင်ငံပြည်သူတန်း60ကပရာရွက်ချံအိုချကိုဘယ်သူမှလက်မခံတော့ဘူးပိုဆိုးတာကတဆင်သမီးတီထောင်လာတဲ့ပါတီကအင်အားအရန်ကြီးမားနေတယ်ပြည်သူလူထုကတဆင်သမီးကိုထောက်ခံကြတယ်နောက်တစ်ခုပိုဆိုးသွားတာကဒီရွေးကောက်ပွဲမလုပ်ခင်မှာလက်ရှိအာဏာရထားတဲ့အစိုးရကဘုန်းတို့ PDF 3ယောက်ကိုတရားဥပဒေတိုင်းမဆောင်ရွက်ဖက်နဲ့ BGF မင်းအောင်လိုင်လက်ထက်ကိုအပ်ခဲ့တယ်။အဲ့ဒီအတွက်ကြောင့်သူ့ကိုတကဘာလုံးကဝိုင်းပြီးရှုတ်ချကြတယ်။ပိုဆိုးတာကသူ့ရဲ့ရှင်ဘောရှင်ဘက်ပြိုင်ဘက်တက်စင်သမီးကအဲ့ဒီလောက်ရက်ကိုပဲတကယ်ကြီးမားတဲ့အမှားကြီးတစ်ခုလို့မိမောင်းထိုးပြနေတာအဲ့ဒါကသူ့အတွက်ဘာမှလုံးမရဘူးဖြစ်နေလုံးဝကြီးမားတဲ့ပြဿနာကြီးတစ်ခုဖြစ်သွားတယ်အဲ့တော့ပြိုင်ဘက်အချင်းချင်းပြိုင်ဘက်အချင်းချင်းအမှားကိုရှာပြီးကြီးရတာဒီရွေးကောက်ပွဲမှာအဲ့လိုအမှားကိုရှာပြီးကြီးတဲ့အခါမှာအခုပရာရွက်ချံအိုချလက်ရှိအစိုးရကလှုပ်လိုက်တဲ့အမားကြီးကဘလို့မှပြင်မရတဲ့အမားကြီးဖြစ်သွားတယ်။အခုအဲ့ဒီတစ်ခုတည်းနဲ့ပဲဒါထိုင်းလဝကနဲ့လက်ရှိအာနာယပရာရွက်ချံအိုချတို့ကရွေးပွဲပွဲမှာရှုံးဖို့အတွက်အလားအလာအများကြီးရှိနေတယ်ပေါ့နော်။ဒါကတော့ဘဘကထိုင်းနိုင်ငံရဲ့အကြောင်းကိုဘဝသူဒ္ဓအနေနဲ့ကြုံလို့ပြောပြတယ်ပေါ့နော်။နောက်တစ်ခုကတော့ဒါဘာသာရေးဖဘိုတို့နိုင်ငံရေးနဲ့ဘာသာရေးဆိုတာဆွဲတော်ရက်လိုပဲခွဲလို့မရအောင်ခေအဆက်ဆက်အသုံးချလာခဲ့ကြတာစခေအဆက်ဆက်အသုံးချလာခဲ့ကြတာအခုလည်းပဲမင်းအောင်လှိုင်စစ်တပ်ဟာအာဏာသိမ်းပြီးနိုင်ငံရေးနဲ့ဘာသာရေးကိုတပြိုင်နက်တည်းအသုံးချခဲ့တယ်။ဖျားတွေစောက်ပြတယ်၊ကြောင်းနေလူပြတယ်။အလူတန်းတွေလုံးပြတယ်။တစ်ဖက်မှာလူတွေကိုမီးရှို့တယ်၊တက်ဖြတ်တယ်၊မရင်းကျင်တယ်၊ဘုံကျဲတယ်။အခုအာဏာရှင်အလိုကျကျိုးဆွဲရကပြနေရတဲ့ကတဲ့နှစ်ကရုံချွဲကရုံนี่แหละအများကြီးပေါ်ထွက်လာခဲ့တယ်ဘုံတို့ပြည်သူလဲဒါဟာတည်င်းလားဒါဟာခြင်းလားဆိုပြီးတော့အာနာစင်နဲ့အတူတူပညာနဲ့တရားကိုဒီ2021ຫນွေဥတော်လည်ရေးကြီးမှာကောင်းကောင်းကြီးခွဲကြနိုင်ခဲ့ကြပြီဒါသိကျေးဇူးတင်တဲ့အကောင်းဒီຫນွေဦးတော်လည်ရေးကြီးတာမဖြစ်ခဲ့ရင်ဖဘုံတို့မြန်မာနိုင်ငံကပြည်သူတွေကပညာနဲ့တရားကိုမခွဲနိုင်ကြဘူးတရားတရားဆိုတာကယုံကြည်မှုမြတ်ကန်းယုံကြည်မှုလို့ခေါ်တယ်ဒါလေးကိုသေသေးချာချာမှတ်ထားပါတရားတရားဆိုတာကမြတ်ကန်းယုံကြည်မှုပညာမတက်ကြတဲ့အခါကျတော့အားလုံးကိုယုံကြည်ကြတယ်မျက်ကန်းယုံကြည်မှုပေါ့
ပညာတတ်တဲ့သူတွေကကြတော့ဒါဟာသတင်းလားကျင်းလားဒါအမှန်သာမှတ်သလားဆိုပြီးတော့ခွဲခြံစိတ်ပြပြီးတော့ယုံကြည်ကြတယ်ဒါကြောင့်ຫນွေဥတော်လိုင်းရဲ့အကျိုးဆက်ဟာဘာလဲဆိုရင်ဖဖုံတို့ရဲ့ဘာသာရေးမှာတရားနဲ့ပညာသတင်းလားကျင်းလားအစိုးအကောင်အကျိုးချောင်းတွေကိုခွဲခြံနိုင်သွားတာဟာဒါဟာຫນွေဥတော်လိုင်းရဲ့အကျိုးကျေးဇူးလို့ပြောရင်ဘယ်မှားလိုက်မလဲပြန်မှားလိုက်မယ်နေပြည်တော်မှာဒီစစ်ခွေးတွေကိုလုံခြုံဖို့အနေရီမကြောက်ဖို့ကိုကိုပြောရင် PDF တွေကိုကြောက်လို့တိုင်းသားလက်နက်ကန်တွေကိုကြောက်လို့ကရုံ6កောင်ဟာသူတို့လူသက်အကြမ်းဖက်စစ်မိတ်စာခွေးတလိမ့်ဆန်ကြီးတွေကိုမြတ်စွာဘုရားရဲ့နှုတ်ကပတ်တော်ဒီမှာအာမနာပင်နဲ့ပေးဒီရွတ်ဖက်ပူဇော်ရွတ်ဖက်ပြီးတော့မှအန်ရဲ့ကင်းအောင်ပြုလုပ်ပေးကြတယ်မေတ္တာတွေပို့ပေးကြတယ်ကျိုးဆွဲရာကနေတဲ့အာနာရှင်ကရုံးနေပေါ့ဟောဟောပူဇော်ဦးဒေသမှာလည်းပဲမိုင်းဖုံးမိုင်းဖုံးနဲ့နာမည်ကြီးနေတဲ့ဒီကိုတော်ကြီးကလည်းပဲပြည်သူကိုအကြမ်းဖက်တပ်ဖြတ်ဘုံကျဲလို့ရအောင်လင်းစီတွေထောက်ပတ်ပေးနေတဲ့ခရိုဒီဒေစာကြီးလက်နက်တွေဝယ်ပေးနေတဲ့ဒီခရိုဒီဒေစာကြီးပင့်ဖိတ်မှုနဲ့ရေကဲတောင်ကြီးတွေကိုကျမ်းမာပါစေချမ်းသာပါစေဆိုပြီးသွားပြီးမေတ္တာပို့သပေးနေတယ်ဒါကြောင့်ဘဝတို့ပြည်သူတွေတိတ်ကျေစုတင်စရာကောင်းတာကဒီຫນွေဥတော်လန်ကြီးဖြစ်သွားလို့ဒီກະລົງနေရဲ့အကျင့်တီလာတွေကိုဘဝတို့ဘွင်ဘွင်ရှိချင်းကြီးမြင်ရတာငယ်လို့ຫນွေဥတော်လန်ကြီးဒါမဖြစ်ရင်တောင်မှုကိုဖျားမှတ်ပြီးကိုးကွယ်နေမှာပဲတောင်မှုကိုဖျားဖက်ပြီးကိုးကွယ်နေမှာပဲအခုတော့ဒီတောင်မိုကြီးကဖွတ်ထွက်လာမှန်တိသွားတော့တောင်မိုကြီးမှန်တိသွားပြီပေါ့ဗျာဖွတ်ကြီးထွက်လာတော့တောင်မိုကြီးမှန်တိသွားကြပြီပေါ့ဒါကြောင့်ဘုံတို့ပြည်သူတွေအလိမ်မခံရခင်အညာမခံရခင်စောစောစီစီတောင်မိုတွေကဖွတ်ထွက်တာကိုမြင်ရတယ်လို့ခေါ်တာပေါ့ဒါကြောင့်ဒီຫນွေဥတော်လည်းကြီးတောင်းလျှောက်မှာအာနာရှင်အလိုကျကျိုးဆွဲရကပြနေတဲ့တောင်မိုတွေကထွက်လာတဲ့ဖွတ်ကြီးတွေဖွတ်ကြီးတွေသတ်သိကျေစုတည်စရာကောင်းတယ်တောင်ပေါ်တွေကထွက်လာတဲ့ဖွကြီးတွေပေါ့ဥစေကိန်းသားဆိုလို့ရှိရင်ຫນွေဥတော်လိုက်ရင်မဖြစ်ခင်တော့ကမန္တလေးရေကတာကြီးကျိုးပေါက်တော့မန္တလေးမြို့တော်အရှင်ဘုရားစိတ်မပူပါနဲ့တပည့်တို့တိတ်တိတ်ချာချာဆောင်ရွက်နေပါလေ။အာစိတ်မပူလို့ရမလား။ငါပြည်သူတွေ။ငါကလေးတွေ။ငါတကားတွေ။ငါသားတွေ။ငါသမီးတွေ။တကယ်တမ်းကျတော့သူ့မှာအဲ့ဒီလိုကိုချင်းစာတရားမရှိဘူးဆိုတာဒီຫນွေဥတော်လည်းရေးကြီးမှာဘိုးဘွေးရှိချင်းဘုံဘုံတို့မြင်ရတာပဲ။အဲ့ဒီရေကာရာကြီးကျိုးပေါက်တုံးကဘာဖြစ်လို့သူကအသေးအံဖြစ်နေရလဲဆိုတော့တကယ်တမ်းကျတော့အဲ့ဒီမှာသူ့ရဲ့ဟိုတယ်ကြီးရှိတယ်သူ့ရဲ့ဟိုတယ်ကြီးရေမြုပ်သွားမှာဆိုလို့ဆိုရင်လို့ပူပန်လို့လောပဇောတွေတက်နေတာလောပဇောတွေတက်နေတာတကယ်တမ်းကသူ့မှာကိုချင်းစာတရားတွေရှိရင်စကိုင်းသားတယောက်ဟာစကိုင်းမြို့ကြီးပြာကျနေတဲ့အခါမှာမီးမရှို့ဖို့အကြမ်းမဖက်ဖို့လူတက်ကောင်မင်းအောင်လှိုင်ကိုသူမြစ်တာရက်ခံရမှာပဲဒီတတုသာယဟန်ကောင်ယဟန်မြတ်တပားဆိုရင်ပြောပြတာပါတူသာယဟန်ကောင်ယဟန်မြတ်တပားဆိုရင်သူဟာစကိုင်းတိုင်းမီးရှို့ခံနေရတာကိုသူမင်းအောင်လှိုင်ကိုဘယ်နည်းနဲ့ပဲဖြစ်ဖြစ်မြစ်တာရက်ခံမှာပဲအဲ့တော့ဘုံတို့
တောင်မိုးကြီးတဲ့ကဖွက်ထွက်လာတော့ဆော့ဆော့တီးတီးတီးလေးရတာပေါ့ဆော့ဆော့တီးတီးတီးလေးရတာပေါ့နောက်တစ်ခုကဆရာတော်ဥညာဏိတရာအရင်တုန်းကတော့ပရာဟိတတွေဘောင်းဆောင်လုပ်တော့လူတွေကသူ့ကိုကြည်ညိုကြတယ်လေးစားကြတယ်မြန်မာနိုင်ငံမှာနံပါတ်1သူနေတာစကိုင်းမြို့မှာနေတယ်စကိုင်းတိုင်းမှာရှိတဲ့ပြည်သူတွေမိရှုခံရတယ်တက်ဖြတ်ခံနေရတယ်အဲ့ဒါသူခယူးမဆိုင်ဘူးစကိုင်းမြို့ကပြည်သူတွေချမ်းသာပါစေချမ်းသာပါစေမေတ္တာတစ်ချက်မပို့ဝေးဘူးဒါပေမဲ့မင်းအွန်လိုင်းသင်မှာကြတော့ तू ကစိုးရင်နဲ့မင်းအွန်လိုင်းကိုမြေတားတွေပို့ပေးတယ်မင်းအွန်လိုင်းကိုပရိတ်တွေရုပ်ပေးတယ်မင်းအွန်လိုင်းနဲ့ပဲလက်ပွန်းတတိပလင်းတူဘူးဆိုရုရှားကိုတောင်သွားပြီးတော့အမေဂျော်ဒွေးတော်လွန်းစကိုင်းမီးရှို့တက်ဖြတ်ခံနေရတာကိုမမြင်ချင်အောင်ဆောင်ပြီးတော့ရုရှားနိုင်ငံကြီးကျမ်းမာပါစေဘလောက်မျက်နှာပြောင်တိုက်လဲကြည့်ကြပေါ့ရုရှားနိုင်ငံတော်ကြီးချက်တကယ်တည်းသူချမ်းမာပါစေလို့သွားဆူတောင်းတဲ့ရုရှားနိုင်ငံတော်ကြီးကဘာမှမဖြစ်ဘူးယူကရိန်းကိုကျူးကျော်စစ်တိုက်နေတာအဲ့တော့သူ့ရဲ့လောက်ရဲ့ကြီးဟာဘလောက်ထိရှက်စရာကောင်းလဲစဉ်းစားကြည့်ရုရှားနိုင်ငံကယူကရိန်းကိုအနိုင်ကျင့်ပြီးကျူးကျော်စစ်တိုက်နေတာပြည်သူတွေကိုဘုံကျဲတက်ဖြတ်နေအဲ့ဒီဘုံကျဲတက်ဖြတ်နေတဲ့အကြမ်းဖက်အာနာရှင်စစ်မိတ်စာလူယုံမာကိုတွားပြီးတော့ရုရှားနိုင်ငံကြီးကျမ်းမာပါစေတဲ့။စကိုင်းတိုင်းမှာမီးရှို့နေတဲ့မမြင်ချင်အောင်ဆောင်ထားတယ်။စောစောစီစီတောင်မိုးတဲကဒီဖွတ်တွေဖွတ်တွေဖွတ်တွေတကောင်မီးတကောင်တကောင်မီးတကောင်ထွက်ထွက်လာတော့ဘာဖြစ်လဲဖုံဖုံတို့ပြည်သူတွေတောင်မိုးနဲ့ဖျားကွက်ကွက်ပြပြတိသွားတာပေါ့။